မင်းစမပရိသတ်များအားလုံးပဲမင်္ဂလာပါခင်ဗျာ။ဩဂတ်လ18ရက်နေ့မင်းစမနျူးဆာဝါမင်းစမသတင်းအစီအစဉ်ကနေကြိုဆိုပါရစေ။ကျွန်တော်ကင်းမှုပါ။အခုတင်ဆက်ပေးမယ့်သတင်းတွေကတော့ဗမာလူမျိုးတွေပါဝင်လာတဲ့အတွက်ဒေါ်လာရှိလုံးဝအောင်မြင်မယ်လို့ KSOC ချုပ်ပြောတဲ့သတင်း။စစ်ကောင်စီက Electronic Maybe Set နဲ့စမ်းသပ် Maybe တာတွေလှုပ်ဆောင်နေတဲ့သတင်း။မာရဟွေဇယဗုဒ္ဓရုပ်ပွားတော်ကိုလာရောက်သူတွေဖုန်းနဲ့တပ်ပုံရှိုက်ကိုမှုအတွက်အခကြီးငွေပေးဆောင်ရမလို့ကြောင်းပြင်ဆင်သတ်မှတ်တဲ့တရင်ရွေးကောက်ပွဲအနယသူကိုဝင်ကြီးချုပ်ဖြစ်နိုင်ခွင့်ပိတ်ဆို့ထားခြင်းအတွက်တိုက်ကြားထားတဲ့အမှုကိုထိုင်းတရားရုံးကပယ်ချတဲ့တရင်အပါအဝင်တခြားအရေးကြီးတရင်တွေနဲ့စိတ်ဝင်စားဖွယ်တရင်တွေကိုတင်ဆက်ပေးမှာဖြစ်ပါတယ်ခင်ဗျာဗမာလူမျိုးတွေပါဝင်လာတဲ့အတွက်ဒေါ်လာရှိလုံးဝအောင်မြင်မယ်လို့ကင်းနေတက်မတော် KSOC ချုပ်ပူမူးချုပ်အောင်မြတ်က85နှစ်မြောက်ကရင်နေတမတော်နေမိန်ခွန်းမှာပြောပါရယ်မြန်မာပြည်မှာဗမာလူမျိုးအများစုမှာဒေါ်လာရှိမှာပါဝင်ဒေါ်လာကြပြီဖြစ်တာကြောင့်ဒေါ်လာရှိအင်အားကောင်းမွန်လာပြီးအောင်မြင်ချင်းတို့ရောက်ရှိမယ်လို့လုံးဝယုံကြည်ပါတယ်လို့ KSOC ချုပ်ကပြောပါရယ်ဒေါ်လာရှိမှာအောင်မြင်ပါကဒါစင်မျိုးဆက်80ကျွန်းကဲ့သို့ရုံးကန်ရမှာကိုအတက်ပြောရဲကြောင်းအဲ့ဒါကြောင့်ကိုကျူးအတ္တတွေကိုဥပေက္ခပြုတ်ပြီးတပ်မိုးတွေကအိုးဆောင်လမ်းပြဖို့နဲ့စီးလုံးညင်ရွက်ကြဖို့သူကတရိပ်ပြပါရယ်မိမိတို့တတ်ဟာကြီးစားတတ်မဟုတ်ပါမြို့ချစ်တတ်ဖြစ်ဒီနဲ့အငေးကြီးစားတတ်တွေထက်စီကံရှိရမယ်ဥပရိကိုလေးစားပါအမိတ်နာခံကြပါစီကံရှိကြပါလူထုကိုအတက်နိုင်ဆုံးကာကွယ်ပေးကြပါလို့ KSOC ချုပ်ကမှာကြားထားပါရယ်ဒေါ်လာရှိမှာအောင်မြင်မှုကိုရရှိတော့မှာဖြစ်တဲ့အချိန်မှာရန်သူကိုအထင်မသေးဖို့နဲ့အထင်မကြီးဖို့လိုအပ်ကြောင်းအောင်မြင်တော့မယ်ဆိုပြီးတော့ဘဝင်မြင့်ပြီးအောက်ချီမလွတ်ဖို့ကရင်နေလူမျိုးတွေကို KSOC ချုပ်ကတိုက်တွန်းထားပါရယ်ဒေါ်လာရှိမှာလူထုကိုမမှန်ကန်ကန်ဥဆောင်ရမှာဖြစ်ပြီးလူအခွင့်ရှိတွေကိုလည်းလေးစားကြဖို့အထူးမှာကြားလိုပါတယ်လို့စစ် OC ချုပ်ကပြောပါတယ်ခင်ဗျာစစ်ကောင်စီက electronic maybe set နဲ့စမ်းသပ် maybe တာတွေလှုပ်ဆောင်နေပါတယ်ဒီသတင်းအပြည့်အစုံကိုကိုရှဲရှင်ကတင်ဆက်ပေးမှာဖြစ်ပါတယ်ခင်ဗျာအာနာသိန်းစစ်ကောင်စီကလာမယ့်ရွေးကောက်ပွဲမှာ electronic maybe set တွေကိုအသုံးပြုဖို့ပြင်ဆင်နေကြောင်းသတင်းရရှိပါတယ်စစ်ကောင်စီရဲ့ရွေးကောက်ပွဲကော်မရှင်က electronic maybe set အကြောင်းဝန်ကြီးဌာနတွေကိုရှင်းလင်းပြသတာနဲ့စမ်းသပ် maybe တာတွေကိုဩဂုတ်လ14ရက်နေ့မှာပြုလုပ်ခဲ့ကြောင်းသိရပါတယ်စစ်ကောင်စီရဲ့ရွေးကောက်ပွဲကော်မရှင်ဟာပြီးခဲ့တဲ့6လလောက်ကတည်းကမြန်မာ electronic maybe set ဆိုတဲ့စက္ကရိယာကိုစစ်ကောင်းဆောင်မင်းအောင်လှိုင်ထံကိုပြသခဲ့တာလည်းဖြစ်ပါတယ်စစ်ကောင်စီရဲ့ပြောခွင့်ရဗိုလ်ချုပ်ဇော်မင်းထွန်းကလည်းဒီ maybe set တွေကိုလာမယ့်ရွေးကောက်ပွဲမှာပြောင်းလဲအသုံးပြုဖို့ရှိတယ်လို့မီဒီယာတချို့ကပြောပါတယ်အဲ့ဒီ maybe set တွေဟာပြည်တွင်းမှာထုတ်လုပ်တာဖြစ်တယ်လို့လည်းစစ်ကောင်စီကဆိုထားပြီးဘယ်နိုင်ငံရဲ့အကူအညီနဲ့ထုတ်လုပ်တယ်ဆိုတာကိုတော့ထုတ်မပြောထားပါဘူးလက်ရှိမှာ electronic maybe set တွေအသုံးပြုပြီးရွေးကောက်ပွဲကျင်းပနေတဲ့နိုင်ငံဟာအိန္ဒိယအပါအဝင်နိုင်ငံပေါင်း50ဝန်းကျင်သာရှိသေးတယ်လို့သိရပါဗျ။မဲယုံတွေအများအပြားဖွင့်လှစ်ပြီးမဲကောက်ဖို့အခက်အခဲရှိနိုင်တဲ့မတည်ငြိမ်တဲ့ဒေသတွေမှာအဲ့ဒီဆက်ကိုအသုံးပြုလာနိုင်တယ်လို့လိလာသူတွေကထောက်ပြကြပါဗျ။စစ်ကောင်စီဟာမဲစရင်ပြုစုနိုင်မှုအတွက်ကနအူးလူဦးရေစရင်ကောက်ယူတာတွေပြုလုပ်ထားပြီးလက်ရှိမှာပြန်လည်စစ်ဆေးနေတယ်လို့ရွေးကောက်ပွဲကော်မရှင်ကပြောထားပါဗျ။မဲစရင်အကြောင်းပြကအရက်သားဆိုးရလက်ထဲကနေအာနာသိမ့်ယူခဲ့တဲ့စစ်တပ်ဟာအာနာသိမ့်ချိန်ကလေးကရွေးကောက်ပွဲအတွက်ပြင်ဆင်မှုတွေလုပ်နေခဲ့ပေမဲ့အစဉ်အသင့်မဖြစ်နိုင်သေးတာကြောင့်အရေးပေါ်ကာလတွေကိုတစ်ခုပြီးတစ်ခုထပ်တိုးယူနေရတာလည်းဖြစ်ပါတယ်။အဲ့ဒီလိုအရေးပေါ်ကာလထပ်တိုးယူတာဟာစစ်တပ်ကိုယ်တိုင်ကင်ဆွဲထားတဲ့အခြေခံဥပဒေနဲ့ညီညွတ်မှုမရှိသလိုအာနာသိမ့်ခဲ့တာဟာလည်းအခြေခံဥပဒေနဲ့မညီဘူးလို့ဥပဒေပညာရှင်တွေကထောက်ပြပြောဆိုထားကြပါတယ်။ဒါပေမဲ့အာနာသိမ့်စစ်တပ်လက်အောက်ခံဖွဲ့စည်းပုံအခြေခံဥပဒေခုံရုံးကတော့ဒါဟာအခြေခံဥပဒေနဲ့ညီတယ်လို့ပြောဆိုထားပါဗျ။ဩဂုတ်လ15ရက်နေ့ကလည်းကုလသမဂ္ဂရဲ့လူသားချင်းစာနာထောက်ထားမှုဆိုင်ရာညှိနှိုင်းရေးယုံ UN OCHA ရဲ့အကြီးအကဲဖြစ်သူ Martin Griffith နဲ့စစ်ကောင်းဆောင်တို့တွေ့ဆုံခဲ့ကြပြီးမြန်မာနိုင်ငံရဲ့နိုင်ငံရေးအပြောင်းအလဲတွေအထွေထွေရွေးကောက်ပွဲမှာမဲမတမာမှုတွေဖြစ်ပေါ်ခဲ့တဲ့အတွက်စစ်တပ်အနေနဲ့2008ဖွဲ့စည်းပုံအခြေခံဥပဒေနဲ့အညီနိုင်ငံတော်တာဝန်တွေကိုထမ်းဆောင်ခဲ့တဲ့အခြေအနေတွေကိုတင်ပြခဲ့တယ်လို့စစ်ကောင်စီဘက်ကသတင်းထုတ်ပြန်ပါတယ်။စစ်ကောင်းဆောင်ဟာအာနာသိမ့်ပြီးကလေးကရွေးကောက်ပွဲကျင်းပပြီးအနိုင်ရပါတီကိုအာနာပြန်လွှဲပေးမယ်လို့ပြောခဲ့ပေမဲ့အခုဆိုအရေးပေါ်ကာလတက်တန်းထပ်တိုးပြီးအာနာဆက်ယူထားတာဟာ၃နှစ်ပြည့်တော်မှလည်းဖြစ်ပါတယ်
စစ်ကောင်စီကောင်းဆောင်ဗိုလ်ချုပ်မူကြီးမင်းအောင်လိုက်ကနေပြည်တော်မှာတည်ထားတဲ့မာရဝိဇယရှုပ်ပွားတော်ကိုလာရောက်မဲ့သူတွေအနေနဲ့ဖုန်းနဲ့ဓာတ်ပုံရိုက်ကူးမှုအတွက်အခကြီးငွေပေးဆောင်ဖို့မလိုကြောင်းဩဂတ်လ16ရက်နေ့မှာပြင်ဆင်သတ်မှတ်လိုက်ပါတယ်မာရဝိဇယရှုပ်ပွားတော်အတွက်ဖွင့်လှစ်ထားတဲ့လူမှုကွန်ရက်စာမျက်နှာမှာဩဂတ်လ15ရက်နေ့ညပိုင်းကလူကြီးတအိုးလင်ဝင်ကြီးတထောင်ချက်ကလေးတအိုးလင်တထောင်ချက်နိုင်ငံခြားသားတအိုးလင်ဒေါ်လာ30အပျော်ရိုက်ဖုန်းကင်မရာတို့အတွက်9000ကျပ်ကောက်ခံရမှာဖြစ်ကြောင်းထုတ်ပြန်ခဲ့ပါတယ်။ဒါပြင်အလာဓာတ်ပုံရိုက်ချင်းဗီဒီယိုအပါ9000ကျပ်နဲ့နာယူဝဲကျော်တိုင်း9000ကျပ်ထပ်မံတိုးမြင့်ကောက်ခံမယ်လို့ဖော်ပြထားပါတယ်။အလာတို့ရင်ဝင်ခွင့်အနေနဲ့တစည်းလင်ကားပါကင်အထိ2000ကျပ်နဲ့ဘဂီတစည်းလင်တနာရီ1000ကျပ်ကောက်ခံသွားမယ်လို့ဆိုပါတယ်။ဩဂတ်လ16ရက်နေ့မွန်လွဲပိုင်းမှာအဆိုပါမာရဝိဇယရုပ်ပွားတော်လူမှုကွန်ရက်စာမျက်နှာမှာဖျားဖူးတွေပုံမှုအစဉ်ပြေစွာဖူးမြောင်နိုင်ဖို့အတွက်ဝင်ကြီးတွေပြန်လည်ပြင်ဆင်သတ်မှတ်ကြောင်းကြေညာခဲ့ပါတယ်။အဲ့ဒီကြေညာချက်ထဲမှာမူလကောက်ခံမှုသတ်မှတ်ထားတဲ့နှုံထားတွေပြောင်းလဲသွားခြင်းမရှိပေမဲ့လည်းအပျော်ရိုက်ဖုန်းနဲ့ကင်မရာဆိုတဲ့နေရာမှာအပျော်ရိုက်ကင်မရာအတွက်9000ကျပ်ဆိုပြီးသတ်မှတ်ထားပြီးဖုန်းနဲ့ရိုက်ကူးမှုအတွက်အခကြေးငွေကောက်ခံခြင်းမပြုတော့တာကိုတွေ့ရှိရပါတယ်။အခုလိုနှုံထားကောက်ခံမှုတွေထုတ်ပြန်ချက်နဲ့ပတ်သက်ပြီးစစ်တပ်ထောက်ခံအားပြီးသူတချို့ကသူတို့ရဲ့လူမှုကွန်ရက်စာမျက်နှာကနေဝေဖန်နေကြပါတယ်ခင်ဗျာ။ရွှေကဝဲအနယတို့ကိုဝင်ကြီးချုပ်ဖြစ်နိုင်ခွင့်ပိတ်ဆို့ထားခြင်းအတွက်တိုက်ကြားထားတဲ့အမှုကိုထိုက်တရားရုံးကပယ်ချပါတယ်။ဒီသတင်းအပြည့်စုံကိုကိုຫນွေဦးမောင်ကတင်ဆက်ပေးမှာဖြစ်ပါတယ်ခင်ဗျာ။ရွေးကောက်ပွဲအနိုင်ရသူပီတာလင်ဂျီရိုနဲ့အာဝင်းကြီးချုပ်ဖြစ်နိုင်ခွင့်ပိတ်ဆို့ထားခြင်းအတွက်တိုင်ကြားထားတဲ့အမှုကိုကြားနာဖို့ထိုင်းဖွဲ့စည်းပုံအခြေခံဥပဒေဆိုင်ရာတရားရုံးကဩဂတ်စ်လ16ရက်ဗုဒ္ဓနေ့ကပယ်ချလိုက်ပြီးပါလီမန်မှာခေါင်းဆောင်မှုအသစ်ရွေးချယ်ဖို့လမ်းစာကိုရှင်းလင်းခဲ့ပါတယ်။ဒီစဉ်ချက်ကထိုင်းနိုင်ငံဟာမေလအထူးထူးရွေးကောက်ပွဲပြီးချိန်ကလေးကနိုင်ငံမှာအကြက်တဲတွေ့နေတဲ့နိုင်ငံရေးမတည်ငြိမ်မှုကိုအဆုံးသတ်ဖို့ခြေလှမ်းတလှမ်းပုံမှုနှီးကပ်လာစေခဲ့ပါတယ်။ဖွဲ့စည်းပုံအခြေခံဥပဒေဆိုင်ရာတရားရုံးကအမှုကိုလက်ခံကြားနာစစ်ဆေးခြင်းမပြုဖို့တညီတညွတ်တဲ့သဘောတူခဲ့ကြောင်းတရားရုံးရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။ဗိုလ်ဒူးနဲ့မော်လယ်ပိုင်းမှာအောက်လွှတ်တော်ဥက္ကဋ္ဌဝမ်မိုဟာမက်နော်မာတာကဝန်ကြီးချုပ်အသစ်ခန့်အပ်နိုင်ဖို့အတွက်လာမယ့်ဩဂတ်လ22ရက်နေ့မှာမဲခွဲဆုံးဖြတ်မှာဖြစ်ကြောင်းကြေညာခဲ့ပါတယ်။ပီတာလင်ဂျီရိုနဲ့ရဲ့ MFP ပါတီဟာဆယ်စုနှစ်နေပါကြာစစ်တပ်ကြောရောက်နောက်ခံပြုအုပ်ချုပ်မှုကိုအဆုံးသတ်ဖို့စိတ်အားထက်သန်နေတဲ့မျိုးပြထိုင်းလူငယ်တွေရဲ့ထောက်ခံမှုနဲ့မီလာရွေးကောက်ပွဲမှာအမတ်နေရအများဆုံးရရှိထားပါတယ်။ရှမ်းပြည်နယ်တောင်ပိုင်းဖဲခုံမြို့နယ်မိုးပြဲပြည်သူကာကွယ်ရေးတပ်ရဲ့အထူးမွမ်းမံတင်တန်းအပတ်စဉ်နှစ်ကိုဇူလိုင်လ22ရက်နေ့ကနေဩဂတ်စ်လ12ရက်နေ့အထိအခက်အခဲတွေကြားမှာအောင်မြင်စွာပြုလုပ်နိုင်ခဲ့ကြောင်းမိုးပြဲ PDF ကဩဂတ်စ်လ15ရက်နေ့ကသတင်းထုတ်ပြန်ထားပါတယ်။တင်တန်းအရင်းရဲဘော်တွေကိုခံပညာနဲ့စိတ်ဓာတ်ပိုင်းဆိုင်ရာကြံ့ခိုင်မှုတွေကိုအဓိကထားပို့ချလေ့ကျင့်စီပြီးအခက်အခဲတွေကြောင့်တင်သားကာလ20ရက်သာတတ်မှတ်ပြီးရဲဘော်32ဦးနဲ့သာပြုလုပ်နိုင်ခဲ့ကြောင်းဆိုပါရစေ။ကျွန်တော်တို့အမတ်1000 MBPDF ရဲ့အဓိကစီရင်လှူရှားနေရတဲ့မူပြဲမြို့တွင်းမှာစစ်ကောင်စီတပ်တွေနဲ့တိုက်ပွဲဖော်ဆောင်မှုမပြုလုပ်နိုင်သေးပေမဲ့မစ်ရှင်အသီးစားတွေနဲ့စစ်ကောင်စီတပ်ကိုတိုက်ခိုက်နေပါတယ်။နောက်ထပ်အထူးမွမ်းမံတင်တန်းပြုလုပ်နိုင်ရှိနဲ့လိုအပ်နေတဲ့စစ်အသုံးဆောင်ပစ္စည်းတချို့ဖြည့်တင်းနိုင်ရှိအတွက်အကူအငြိများစွာလိုအပ်နေပါသေးတယ်လို့မူပြဲ PDF ထောက်ပို့တာဝန်ရှိသူတို့ကပြောပါရယ်။ရှမ်းကယားနယ်စပ်လမ်းမတစ်လျှောက်မှာပြီးခဲ့တဲ့ဇူလိုင်လကစစ်ကောင်စီတပ်နဲ့ဒီသခံပူးပေါင်းတပ်ဖွဲ့တို့ကြားတိုက်ပွဲပြင်းထန်ခဲ့ပြီးမူပြဲမြို့အရင်နေရအနက်မှာစစ်ကောင်စီတပ်မှနေရယူထားပြီးဒီသခံပြည်သူတွေအလုံးထွက်ပြေးတိမ်းရှောင်နေရကြောင်းသိရပါရယ်။လက်ရှိအချိန်ထိစစ်ကောင်စီတပ်ကမိုးပြဲမြို့ကိုစခန်းချနေရာယူထားတဲ့အတွက်ဒေသခံပြည်သူတွေနေအိမ်မပြောင်းနိုင်သေးကြောင်းသိရပါတယ်ခင်ဗျာ။မြောက်ဒီတိုက်ပွဲကြောင်းထိုင်းဘက်ကလုံခြုံရေးတိုးမြင့်ထားပါတယ်။ဒီသတင်းအပြည့်စုံကိုကိုရဲချင်းကတင်ဆက်ပေးမှာဖြစ်ပါတယ်ခင်ဗျာ။ကရင်ပြည်နယ်မြောက်ဒီမြို့တောင်ဘက်ရှိလက်ခတ်တောင်တာဝါတိုင်းတောင်ကုန်းစခန်းပြန်လည်ရရှိရေးထိုးစစ်ဆင်လာတဲ့စစ်ကောင်စီတပ်နဲ့ကရင်ပူပေါင်းတပ်များကြားတိုက်ပွဲပုံမှုပြင်းထန်လာနိုင်တာကြောင့်ထိုင်းဘက်ချမ်းတက်ဒေတာအုတ်ချုပ်ရေးအဖွဲ့ကအရေးပေါ်အစည်းအဝေးခေါ်ယူပြီးလုံခြုံရေးအတွက်ပြင်ဆင်တာတွေလည်းရှိနေကြောင်းသိရပါဗျ။အိနီးချင်းမြန်မာနိုင်ငံဘက်မှတိုက်ပွဲတွေပြင်းထန်လာနေတာကြောင့်တက်ခရိုင်မဲဆောက်မြို့မှာပါလုံခြုံရေးတင်းကျပ်ထားကြောင်းသိရပါဗျ။ဒါအပြင်ထိုင်းမြန်မာနယ်စပ်ဖုတ်ဖရမြို့နယ်ထဆောင်ရမ်းမြို့နယ်အတွင်းကတောလန်းတွေမှာပါလုံခြုံရေးတိုးချပြီးလမ်းတွေကိုယာယီပိတ်ထားဖို့ထိုင်းဘက်ကဆုံးဖြတ်ထားကြောင်းသိရပါဗျ။
ကရင်ပြည်နယ်မြောက်ရီမြို့အတွင်းစစ်ကောင်စီဘက်ကလက်လွတ်ခဲ့ရတဲ့လက်ခတ်တောင်ကုန်းစခန်းကိုပြန်လည်ရယူဖို့ကြိုးစားနေတာမှာစစ်ကောင်စီတပ်တွေနဲ့ BGF နယ်ကြောဆောင်တပ်တွေကတစ်ဖက်ကရင်အမျိုးသားလွတ်မြောက်ရေးတပ်နဲ့ပြည်သူ့ကာကွယ်ရေးတပ်တွေပါဝင်တဲ့ပူးပေါင်းတပ်တွေကတစ်ဖက်တိုက်ပွဲတွေပြင်းထန်နေတာပါစစ်ကောင်စီဘက်ကလက်နက်ကြီးတွေနဲ့ပစ်ခတ်တာနေဆက်တဝိုက်စစ်လေရင်တွေပြန်ဝဲနေတာတွေကြောင့်ထိုင်းဘက်ခြမ်းနေဆက်မြင်းကိုကျော်ပြီးလက်နက်ကြီးတွေကြမှာကိုထိုင်းဘက်ကစိုးရင်တာကြောင့်နေဆက်တလျှောက်လုံခြုံရေးစောင့်ချက်စစ်ဆေးတာကင်းလေတာတွေကိုပို့ပြီးလှုပ်လာနေတာဖြစ်ပါတယ်လက်ခတ်တောင်ဒေသမှာကရင်အမျိုးသားအစည်းအရုံး KNU KNLA တပ်မဟာ6ကတပ်တွေနဲ့ပူးပေါင်းတပ်ဖွဲ့တွေပါဝင်တဲ့ကော့ဘရာစစ်ကြောင်းချက်တက်နဲ့စစ်ကြောင်း Federal Wings ရောင်နီတပ်ဖွဲ့တွေပူးပေါင်းပြီးစစ်ကောင်စီတပ်တွေကိုတိုက်နေတာဖြစ်ပါတယ်လက်ခတ်တောင်ကုန်းစခန်းကိုတော့ပူးပေါင်းတပ်ဖွဲ့တွေကဇူလိုင်လ21ရက်နေ့ကတင်းယူထားခဲ့တာဖြစ်ပါတယ်နှစ်ဖက်ထိခိုက်ကြဆုံးမှုတွေရှိသလိုစစ်ကောင်စီဘက်ကလက်နက်ကြီးတွေနဲ့ဇက်တိုက်ပစ်ခတ်နေလို့ဘာသာရေးအဆောက်အဦတချို့ထိခိုက်ပျက်စီးခဲ့တယ်လို့ပူးပေါင်းတပ်ဖွဲ့တွေဘက်ကပြောပါတယ်လက်ခတ်တောင်စခန်းကုန်းကို9ရက်အတွင်းပြန်လည်တင်းယူဖို့စစ်ကောင်စီတပ်နဲ့နေကြာဆောင်တပ်တွေပြင်ဆင်နေတယ်လို့စစ်ကောင်စီသတင်းရင်းမြစ်ကပြောပါတယ်ဒီအတွက်လက်နက်ကြီးပစ်ခတ်တာတွေကပြင်းထန်နေပြီးတိုက်ပွဲအနီးအနားကဘာသာရေးအဆောက်အဦတွေပျက်စီးတာရှိတယ်လို့လည်းပြည်သူ့ကာကွယ်ရေးတပ်ဖွဲ့ခေါင်းဆောင်ကပြောပါတယ်နိုင်ငံရဲ့စီးပွားရေးပြန်လည်ဦးမော်လာမှုဟာရှုပ်ထွေးနေပြီမဲ့အနောက်အုပ်စုရဲ့ဝေဖန်မှုတွေမာယွင်ကြောင်တက်တည်ပြနိုင်လိမ့်မယ်လို့တရုတ်ပြောပါတယ်ဒီသတင်းအပြည့်အစုံကိုကိုနွေဦးမောင်ကတင်ဆက်ပေးမှာဖြစ်ပါတယ်ခင်ဗျာတရုတ်နိုင်ငံရဲ့စီးပွားရေးပြန်လည်ဦးမော်လာရေးဟာရှုပ်ထွေးတဲ့လုပ်ငန်းစဉ်တစ်ခုဖြစ်ပေမဲ့အနောက်အုပ်စုရဲ့ဝေဖန်မှုတွေမာယွင်ကြောင်တက်တည်ပြနိုင်လိမ့်မယ်လို့ဩဂတ်လ16ရက်ဗုဒ္ဓနေ့မှာတရုတ်ကအခိုင်အမာပြောဆိုလိုက်ပါတယ်တရုတ်နိုင်ငံရဲ့ကိုဗစ်လွန်ပြန်လည်ထူထောင်ရေးကာလစိုးရင်ပူပန်ပေါ်ရာကိန်းဂဏန်းများနဲ့ပတ်သက်ပြီးအမေရိကန်သမ္မတဂျိုးဘိုင်ဒန်ကနိုင်ငံတစ်ခုရဲ့စီးပွားရေးပြဿနာတွေတိုးမြင့်လာမှုဟာချိန်ကြိုက်ပုံတစ်လုံးရဲ့တစ်ချက်ချက်မြင်နေတဲ့အတန်ဖြစ်ကြောင်းပြောကြားအပြီးမှာအခုလိုတရုတ်ရဲ့မှတ်ချက်ထွက်ပေါ်လာခြင်းဖြစ်ပါတယ်။ကယောဂါကာကွယ်ရေးနဲ့ထင်းချိုရေးအစီအမံတွေဖြေလျှော့ပြတဲ့နောက်တရုတ်ရဲ့စီးပွားရေးပြန်လည်ဦးမော်လာမှုဟာလှိုင်းလုံးများသဖြင့်ဖွံ့ဖြိုးတိုးတက်မှုနဲ့ရှုပ်ထွေးတဲ့လုပ်ငန်းစဉ်တစ်ခုဖြစ်ပြီးအခက်အခဲနဲ့ပြဿနာတွေကိုတော့မလွဲမရှောင်သာရင်ဆိုင်ရမှာဖြစ်ကြောင်းနိုင်ငံသားရေးဝန်ကြီးဌာနပြောခွင့်ရဝမ်ဝင်ပင်ကပုံမှန်သတင်းစာရှင်းလင်းပွဲမှာပြောကြားခဲ့ပါတယ်။အနောက်တိုင်းနိုင်ငံရေးသမားတွေနဲ့မီဒီယာအများပြားဟာတရုတ်နိုင်ငံရဲ့ကံယောဂါကာလအလွန်စီးပွားရေးပြန်လည်ထူထောင်ရေးလုပ်ငန်းစဉ်မှာအခြေအခါလိုက်ပြဿနာတွေကိုအရှိန်မြှင့်ပေးခဲ့ကြပေမဲ့နောက်ဆုံးမှာ၎င်းတို့မာယွင်ကြောင်တေချာပေါက်တက်တည်ပြနိုင်မှာဖြစ်ကြောင်းဝမ်ဝင်ပင်ကထပ်လောင်းပြောကြားခဲ့ပါတယ်။မီဇီမာနျူးစာဝါမီဇီမာသတင်းအစီအစဉ်ကိုတင်ဆက်ပေးခဲ့တာပါ။ကြည့်ရှုအားပေးကြတဲ့ပရိသတ်များအားလုံးကိုကျေးဇူးအထူးပဲတင်ရှိပါရယ်ခင်ဗျာ။